လုံးပဲမင်္ဂလာပါ online teaching ကကြိုဆိုပါတယ် level 3အကောင်းကြီးပါတာတွေက chapter တစ်ခုဖြစ်တဲ့ incomplete record chapter နဲ့ပတ်သက်တဲ့ all question တွေတစ်ပုဒ်ကိုပို့ချပေးသွားမှာဖြစ်ပါတယ် study guide စာအုပ် volume 2 chapter 4စာမျက်နှာ236 236ဖြစ်ပါတယ်မိခွန်းလေးက April 2018မှာမြေးသွားခဲ့တဲ့မိခွန်းလေးပါကျွန်တော်မိခွန်းလေးကိုတစ်ချက်လောက်လေ့လာကြည့်အောင်မိခွန်းလေးမှာ did not maintain full accounting record ဟုတ်ပြီနော်အဲ့တော့စာရင်းတွေကိုအပြည့်စုံမရှိဘူးဒါဆိုရင် incomplete record ပို့စာမယ်သိသွားပြီ provide the following information for the year ended 31 March 2018 31 March 2018ကုန်ဆုံးတော့တစ်နှစ်စာအတွက်အောက်မှာ information တွေပေးထားပါတယ်တစ်ချက်လောက်အောက်ကိုကြည့်လိုက်ရအောင်တရက် April 2019ဒီကိုကြည့် open date ဟုတ်နော် closing က31 March 2018ဖြစ်ပါတယ် open date မှာရှိတဲ့အကောင့်လက်ကျန်တွေပေးထားပါတယ် non current asset equipment cost accumulated depreciation ပြီး inventory ဒါသည် opening inventory ပြီး trade payable opening trade payable opening trade receivable ကတ်ချင်ဟန်လက်ထပ်မှာငွေဘယ်လောက်ရှိလဲ150ဟုတ်ပြီနော်ဒါက opening date မှာရှိတဲ့အကောင့်လက်ကျန်လေးတွေပေးထားတာပါအောက်မှာ bank summary for the year under 31 March 2018ဟော bank summary အကောင့်လေးပေးထားပါတယ် sign up ရှိတဲ့ receipt side payment side ဟုတ်ပြီ receipt side မှာအချက်က4ချက် payment side မှာ5ချက်ရှိပါတယ်အဲ့ချက်4ချက်မှာ opening နှစ်စမှာရှိတဲ့ဘဏ်လက်ကျန်ငွေ985 debit balance ဟုတ်ပြီနော်ပေးပါရှိလဲ trade receivable 9000ဝက်လို့ပေးထားပါတယ်ဒါဘာလဲဆိုတော့အပေါ်မှာရှိနေတဲ့ trade receivable ဒီလုပ်ငန်းကရရန်ရှိသော opening bank debit side မှာရှိသော trade receivable ဒီ cash receipt from customer ဟုတ်ပြီနော်ဒီလိုလေးနားလည်ပေးရမယ်ကနောက်တစ်ခု loan ဒါ loan receipt ပါဘာကြောင့်လဲ receipt side မှာရှိလို့1000ခွဲ interest free ဆိုတော့ဗာလေအတိုးပေးစရာမလိုဘူးเนาะချင်းငွေရပါတယ်1000ခွဲအတိုးမပေးရပါဘူးပြီး closing balance closing balance ဒီ debit မှာပေါ်တယ်ဒါဆိုဆွဲချရင် credit balance 2325 closing balance ဒီ overdraft ဟုတ်ပါနော်ပို့ထုတ်ငွေပြသွားမယ်ဒါက receipt side က payment side က5ချက် drawing ပိုင်ရှင်ထုတ်သုံးငွေ equipment လို့ပဲပေးထားတယ်ဘာမှမပြောဘူး payment side မှာရှိတဲ့အတွက်ကြောင့်ဝယ်တာပါချစ်လို့မြင်ရမယ်ပြီး general expense ပေးချေတာရှိမယ် loan repayment ချီထားတဲ့ငွေကိုပြန်ဆက်လိုက်တာ1500ပြန်ဆက်လိုက်တယ်ချီတာက1000ဝယ်ပြီး trade payable ဟုတ်ပြီ opening date မှာရှိတဲ့ trade payable က opening payable အဲ့ဒါ supplier ကို opening date မှာပေးရန်ကြံတဲ့ငွေဘဏ်ရဲ့ credit side မှာတနည်းအားဖြင့် payment side မှာရှိတဲ့ trade payable ဒီ cash paid to supplier အဲ့လိုနားလဲရမယ်ဟုတ်ပြီနော်ဒါ bank summary အောက်ကိုတစ်ချက်ကြည့် the interest free loan အတိုးမဲ့ချီးငွေဟာတဲ့ဘယ်နေ့မှရလဲဆိုတော့တရက်စက်တင်ဘာ2019နေ့မှာရရှိပါတယ်တဲ့အဲဆိုဆရာတို့ financial year စကြည့်မယ်ဆိုရင် April May June July August 5လကြာမှဒီချီးငွေရတယ်ဟုတ်ပြီနော်အတိုးတော့ပေးစရာမလိုဘူး the loan is repayable over 5 year ဒီချီးငွေကိုပြန်ဆက်မယ်ဘယ်နှစ်လဲ5နှစ်ဘယ်လိုဆက်မလဲ payment at the end of every 6 months 6လကိုတစ်ခါ6လပြည့်တိုင်းဆက်မယ်ဒါဆို6လတစ်ခါဆက်မယ်ဆိုတော့ဆရာတို့ဘယ်နှစ်ဆက်မှာလဲ9နှစ်ဒါဆိုဘယ်နှခါဆက်မလဲ10ခါဆက်မှာဟုတ်ပြီနော်ဒါဆို1000ခွဲကို30နဲ့စားတော့တစ်ခါဆက်ရင်ဘယ်လောက်လဲ1500ဟုတ်ပြီဒါဆို6လတစ်ချိန်ဆိုတော့ဆရာတို့ဒီနှစ်ထဲမှာပဲ6လဝင်သွားတဲ့အတွက်ကြောင့်မလို့ payment side မှာ1500တစ်ခါဆက်ထားတာဖြစ်ပါတယ်ဒါလေးတစ်ချက်သိရမယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ကရတဲ့ date ကတရက်စက်တင်ဘာ2019မှာရတာတဲ့6လပြည့်တာဒီစက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာဇန်နဝါရီ
February 28မှာ6လပြည့်ပါတယ်အဲ့ဒီမှာ2500ဆက်လိုက်တယ်တစ်ဖြတ် financial year ပိတ်တာဒီ31 March okay အခုစကြည့်မယ် total sale for the year ဒီနေ့ထဲမှာစုစုပေါင်းရောင်းအားတဲ့ငွေသည်9,400ဒါသူပေးထားတာပြီး the proceeds from cash sale were used to make the following payment after maintain the cash flow 150လာပြီအဲ့တော့ဆရာတို့က cash sale လည်းရှိတယ်ဒီပုံစံလေးရနော် credit sale လည်းရှိတယ်နှစ်မျိုးရှိတယ်အဲ့တော့ cash sale ကြတော့ဆရာတို့ use သုံးလိုက်တယ်တဲ့ the following payment အောက်ပါအချက်တွေသုံးလိုက်တယ်တဲ့ after ပါပြီးမှလဲလက်ထဲမှာငွေ float ဆိုတာအသေး150ထားပြီးမှအများနဲ့အသေး150ထားတယ်ကက်ဆေးရောင်းလို့ရတဲ့ငွေကိုအောက်ပါအတိုင်းသုံးလိုက်တယ်။ဘာတွေသုံးလိုက်လဲ January span 1330ပါချိတ်480ဒါကက်စ်ပါချိတ်ပေါ့ဟုတ်ပြီနော်ဘိုးဝယ်လိုက်တယ်ဒါကဒီနှစ်ခုကလည်းပါလဲကက်ဆေးပဲငွေကဘယ်လောက်ဖြစ်ရမှာလဲအသေး150ကက်ချင်ဖြစ်နေရမယ်။ open ဒီမှာလည်း150ပဲ။ဒါလေးတစ်ချက်သတိထားမယ်။ဟုတ်ပြီနော်။ဒါကကက်ဆေးနဲ့ပတ်သက်ပြီးတော့ပြောထားတဲ့အချက်ဖြစ်ပါတယ်။ပြီးရင်အဲ့ကက်ဆေးနဲ့ January span သုံးလိုက်တယ်။ပါချစ်ဝယ်လိုက်တယ်။ကဲနောက်တစ်ခုပိတ် January span နောက်တစ်ခါ January span ပေးချေပါတယ်65ချက်ဖို့ဟာ private fan ဆိုတော့သူကိုပိုင်ငွေတွေက65ချက်ဖို့ January span အတွက်ပေးချေလိုက်တယ်ဟုတ်ပြီနော်ဒီမှာက1330အခုဆက်ကြည့်မယ် equipment cost 9500အရင်9500တန် equipment accumulated depreciation က2900ဟုတ်ပြီနော်အဲ့ဒါကိုရောင်းလိုက်တာဘယ်လောက်ရလဲ catch 4500နဲ့ရောင်းလိုက်တယ်ဟုတ်ပြီ she used this money အဲ့ဒီ4500တော့ပတ်စံတွေကို to pay for her family holiday မိသားစု holiday မှာသုံးလိုက်တယ်ဒါဆိုဘာဖြစ်သွားလဲ drawing နေနဲ့ဖြစ်သွားလိမ့်မယ်ဒါလေးတစ်ချက်သိဖို့လိုပါတယ်ကဲနောက်တစ်ချက် depreciation is charged on equipment ဟောလာပြီ equipment ကိုတန်ဖိုးလျှော့မယ် 20% per annum using reducing balance method ဟုတ်ပြီနော် 20% reducing policy အပြင် depreciation policy is to charge full year depreciation in the years of acquisition and not in the years of disposal ဟောဒီပဲဟာဝယ်တဲ့နှစ်မှာတန်ဖိုးအပြည့်လျှော့မယ်တဲ့ရောင်းတဲ့နှစ်မှာတန်ဖိုးလုံးဝမလျှော့နဲ့နော်ဒီ policy ပဲအမြဲတမ်းလို့တွေ့ရလိမ့်မယ်ဟုတ်ပြီဒါဆိုဒီစာသားလေးဒီနှစ်ကုန်လက်ကျန်ပေါ်မှာတန်ဖိုးလျှော့ပါဆိုတာ ਨੇ အတူတူပါပဲဒါလေးသတိထားမယ်ပြီးရင်ကိုယ်တွေကိုရောင်းတဲ့အခါမှာအမြတ်ဘယ်လိုသင်လဲ market 40% market တဘောက cost of sale 100မှာ gross profit 40 revenue က140ဖြစ်လိမ့်မယ်ဟုတ်ပြီနော်ကဲဒါဆိုနောက်ဆုံးတစ်ချက်ပဲကျန်ပါတော့တယ်31မှာ2018ဆိုတော့ closing date အဲ့ဒီမှာ inventory တန်ဖိုးဘယ်လောက်ကျန်လဲ9600ဘူးကျန်ပါတယ်အဲ့9600ဒီ selling price ရောင်းဈေးကြီးနဲ့ဖြစ်ပါတယ်အဲ့တော့ဆရာတို့ closing inventory ကိုတန်ဖိုးတင်တဲ့အခါမှာရောင်းဈေးနဲ့တင်လို့မရပါဘူး cost ဆိုတဲ့အရင်နဲ့ပဲတင်ရမှာဖြစ်တဲ့ကြောင့်ဒါကိုအရင်ပြန်ပြောင်းပေးဖို့လိုပါတယ်ဟုတ်ပြီ A ကဗန်ပေးထားတယ် prepare statement of profit and loss ဆွဲခိုင်းပါတယ်31 March 2018ကုန်ဆုံးတော့တစ်နှစ်စာ B ကဗန်ပေးလဲ extract statement of financial position ကောက်နှုတ်ဖော်ပြခိုင်းပါတယ်ဘယ်ပိုင်းလေးလဲဆိုတော့31 March 2018 date နဲ့ equity and liability section only တဲ့ financial position အောက်ချမ်းပဲမေးထားပါတယ်ဟုတ်ပြီနော်ကဲဒါဆိုဆရာတို့မေးခွန်းလေးကိုလေ့လာပြီးသွားပါပြီပထမဆုံးဆရာတို့ဖြေပါသည်နံပါတ် A statement of profit and loss ပါဟုတ်ပြီနော်ပြီးတော့မှ B ကိုဖြေပါမယ် statement of financial position extract ဖြစ်ပါတယ်ဒါဆိုဆရာတို့ပုံစံလေးချပါမယ်နောက်စာမျက်နှာကိုရောက်သွားပါပြီစာမျက်နှာ230ဖြစ်ပါတယ် A statement of profit and loss ဟုတ်ပြီ revenue တို့ပုံစံချပြီး cost of sale opening inventory နဲ့ပါချေပေါင်း closing inventory နှုတ် gross profit pay expense တွေ
နှုတ်မယ် profit for the year ဒါပုံစံချလိုက်ပြီနော်ဒီထဲက figure တွေထည့်တော့မယ်ကဲထိုနည်းသူစားပဲနော် B statement of financial position ကိုပါပုံစံချလိုက်မယ်အောက်မှာသူ financial position အောက်ချမ်းပဲမိရတယ် equity and liability equity ရင်သွားမယ်ဘာလဲရှိမလဲ opening equity ရှိမှာပေါ့ပြီး profit for the year ရှိမယ်ဟုတ်မလားဒီမှာဆရာတို့ additional equity ဆိုတာတစ်ခုလာထားမယ်နော်အဲ့မှာတွက်တဲ့အခါကျရင်တွားမြင်လိမ့်မယ်ဒါကဘာလဲလို့ဆိုတော့နော်ထည့်ထားပါတယ် drawing ရှိမယ်ပြီးပေါင်းရင် total equity 9 current liability current liability နှစ်ခုရှိမယ်နော်ပုံစံချလိုက်ပြီပေါင်းရင် liability နှစ်ခုပေါင်း total liability ပြီးရင် total equity and liability ဆိုတော့ financial position အောက်ချမ်းလေးပါဒီပု္ပ္ပစာလေးကိုတွက်တဲ့အခါမှာဆရာတို့ပုံမူပြီးတော့လွယ်ကူအောင်ပုံမူပြီးတော့ရှင်းလင်းအောင်ဆိုပြီးတော့ working and ရှင်းလင်းချက်နဲ့တကွသွားမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုရင်ဆရာတို့စပြီးတော့တွက်လိုက်အောင်နော်ကဲတွက်တဲ့အခါမှာဆရာတို့ဘယ်ကစကြိုက်မလဲဆိုတာလိုလာတယ်နော်ဒီမှာဆရာတွက်ထားတယ်တွက်ပြထားတယ် closing inventory ကစပြီးတော့ကြိုက်မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ closing inventory ကို sale value ဖြင့်ပေးထားရအပြောင်းပေးရမယ် cost ပြန်ပြောင်းပေးရမယ် market 40% အမြတ်တင်ထားတဲ့အတွက်ကြောင့်မလို့ cost တို့ပြန်ပြောင်းပေးတော့4000ရပါပြီကဲဘယ်လိုရလဲကြည့်လိုက်အောင် market 40% ဆိုဒီမှာ cost of sale 100မှာ gross profit 40 revenue က140သူပေးထားတဲ့ဟာ9600ဒီ revenue ဒါဆို revenue 140မှာ cost ဘယ်လောက်လဲ100ဟုတ်ပါတော့ဒါဆို140မှာ9600 100မှာဘယ်လောက်လဲ3ချက်တွက်နီဒါဆိုရင်9600ကို100နဲ့မြောက်140နဲ့စားရတဲ့ပြည်ကဘယ်လောက်လဲ4000အဲ့ဒါပါ inventory လဲ closing inventory ဟုတ်ပြီ4000ထည့်လိုက်ပါပြီဟုတ်နော်သူပု္ပ္ပစာမှာပါပေးတယ် opening inventory ဘယ်လောက်ပေးထားလဲ9000ပေးထားပါတယ်ဒါဆိုဆိုင်ရာ opening inventory 9000ထည့်လိုက်ပြီ okay ကဲနောက်တစ်ချက်ဘာကြိုင်မလဲဆိုတော့ဆရာတို့ cost of sale ကိုတွက်လို့ရမှာဖြစ်ပါတယ်အဲ့တော့ तू က total sale ကိုပေးထားတယ် total sale ပေးထားတယ် market 40% လို့ပြောထားတယ်အဲ့ market 40% မှာ cost of sale ကိုရှာနိုင်တယ်ဒါဆိုရင်ဆရာတို့ total sale က9400အဲ့ဒါကပု္ပ္ပစာမှာဆရာတို့ပေးထားပါတယ်မကြည့်ပါ9400တွေ့ပြီနော်ဒါဆိုဆရာတို့ cost of sale ကိုရှာမယ်ဆိုရင်9400က revenue sale ဟုတ်ပါတော့140မှာ9400 cost of sale က100ဆိုတော့100မှာဘယ်လောက်လဲဒါကြောင့်လို့အပေါ်တိုင်းပါပဲเนาะအပေါ်ကရှာတဲ့ closing inventory အတိုင်းပါပဲဒီတကြောတဲ့ပါပဲအဲ့တော့9400ကို100နဲ့မြောက်140နဲ့စားရတဲ့ပြည်ဒီ4000အဲ့ဒါပါလေ cost of sale သူ့ရဲ့ cost of sale နေရာမှာအစားသွင်း okay ဒါဆို opening inventory တည်ပြီး closing inventory တည်ပြီး cost of sale ရပြီဆိုဘာရပြီလဲပါချေရပြီဟောအရှင်းရှင်းလေးပဲဒါဆိုဆရာတို့ပါချေကိုဆက်ရှာမယ်เนาะတစ်ချက်လောက်เนาะစာမျက်နှာ238ကိုတစ်ချက်လောက်ကြည့်လိုက်ရအောင်ရှင်းလင်းချက်ပါချေဆိုဒီမှာ cost of sale plus closing inventory အနှုတ် opening inventory ဒါဆို cost of sale နဲ့ closing inventory ပေါင်း opening နှုတ်ပါချေဘယ်လောက်လဲ3000 8000အဲ့ဒီမှာဆရာတို့ပါချေက cash ပါချေရှိမယ် credit ပါချေရှိမယ်ဟုတ်ပါတော့ဒါဆိုဒါဒီ total ပါချေလို့နားလေရမယ်ဒါဆိုပြန်ခွဲမယ်ထည့်လိုက်ပြီနော်ပါချေ3000 8000အဲ့တော့ total ပါချေတဲ့ဟာဆရာတို့ cash ပါချေလို့ပဲဒီမှာကြည့်480ဒီပါချေလဲ cash ပါချေရောင်းလို့ရတဲ့ငွေတွေက good ဆိုတဲ့ရောင်းကုန်ပစ္စည်းတွေကိုပြန်ဝယ်တဲ့ပါချေဖြစ်ပါတယ်ဒါဆိုရင်ဆရာတို့က3900တည်းက480နှုတ်39530ဖြစ်ပါတယ်အဲ့ဒါပါလေ credit ပါချေဖြစ်ပါတယ် okay နော်ဒါဆိုဒီတိရသွားပါပြီဒါဆိုဆရာတို့ရှင်းလို့ရတာလေးတွေတစ်ချက်ရှင်းလိုက်မယ်ဆိုရင်ဘာရမလဲ gross profit ရမှာဖြစ်ပါတယ်ကဲနောက်ဆက်လိုက်အောင် January expense ကို banning catch ပြီး private fund 3နေရာမှာအသုံးပြုထားပါတယ်ဒါဆိုစုစုပေါင်း January expense ကိုလိုချင်ရင်အဲ့3ခုပေါင်းရမှာဖြစ်ပါတယ်တစ်ချက်ကြည့်အောင်နော်ပုံစံလေးမှာပေးထားပါတယ်ဟောဒီမှာ January expense ဘန်နဲ့ငွေနဲ့ခြေထားတာ6500ပြီးရင်
လက်ထဲကငွေနဲ့ခြေထားတာ1330ပြီးရင် private fund နဲ့နော်ကိုပိုင်ပတ်စံနဲ့ပေးခြေထားတဲ့ January expand ဒီ65ဒီ3ခုပေါင်းရမှာဖြစ်ပါတယ်ဒါကြောင့်မလို့3ခုပေါင်းလိုက်တဲ့အခါမှာခွန်895ရပါတယ်အဲ့ဒါဒီ expand အနေနဲ့စရင်သွင်းရမယ် January expand ဖြစ်ပါတယ်โอเคဒါပြီနော်ကဲဒါဆိုရင်နောက်တစ်ချက်သွားလိုက်ရအောင်နောက်တစ်ချက်ကဆရာတို့ equipment နဲ့ပတ်သက်ပြီးတော့ဆရာတို့ working စနစ်ကြဆွဲရမယ်ဘာကြောင့်လဲဆိုတော့ non current asset ဖြစ်တဲ့ equipment ကိုဆရာတို့ပါရှိတယ်ရောင်းတာရှိပါတယ်ဒါကြောင့်မလို့ဆရာတို့ working တွဲပါမယ်ဒါဆို equipment ကိုသူပေးထားတဲ့ pay check လေးကိုတစ်ချက်ကြည့်လိုက်အောင် open date မှာ cost 2000 accumulated 8800ဒါဆို accumulated division ပါရင် cost နဲ့ဆင်းထားပြီးဖြစ်ပါတယ်ဒါ open date ထောင်ရမှာပါပြီးရင်ရောင်းတဲ့အခါမှာ9500 dan cost เนาะ accumulated 2900ဖြစ်ပါတယ်ရောင်းလို့ရတဲ့ငွေက4500ရှုံးသလားမြတ်သလားဆရာတို့ working တဲ့ကွာတွက်မှာဖြစ်ပါတယ်ဒါဆိုတစ်ချက်ကြည့်အောင် cost ဆိုတော့ equipment cost accumulated depreciation ရောင်းတော့ disposal ကောက်ထောက်ပါတယ် equipment 2000ဒီ debit balance accumulated ဒီ8800ဒီ credit balance ဟုတ်ပြီရောင်းလိုက်တဲ့ပစ္စည်းတန်ဖိုး cost ဘယ်လောက်လဲ9500 equipment မှာ credit disposal မှာ debit သူ့ရဲ့ accumulated က2900 accumulated မှာ debit disposal မှာ credit okay ရောင်းလို့ရတဲ့ငွေဘဏ်နဲ့ရိုက်ဘဏ်မှာ debit disposal မှာ credit ဒါဆို disposal ကောက်ပိတ်လို့ရပါပြီ credit မှာခြားနာချက်ပေါ်မှာဖြစ်ပါတယ်ဘယ်လောက်လဲ300 loss on disposal ရှုံးပါတယ်အဲ့ဒါဒီလုပ်ငန်းရပါလေ expand ဖြစ်ပါတယ် okay ဒါပြီနော်ဒါဆိုဆရာတို့ဘာပိတ်လို့ရပြီလဲတစ်ချက်ကြည့်အောင်နော်ဒါဆို disposal ကောက်ပိတ်သွားပြီနော် equipment cost ကိုတစ်ချက်ကြည့်ထပ်ဝယ်လာတာရှိပါတယ်ဘဏ်မှာ credit နဲ့ထွက်ထားတယ်2000ထပ်ဝယ်လာသည်ဘဏ်မှာ credit equipment account မှာ debit ဒါဆို equipment account ကိုပိတ်ပါမယ်ဘယ်လောက်ကျန်လဲ32,500 balance CD နေနဲ့ကြံရှိပါတယ်ဆွဲချရင် debit balance နောက်ပြီးတဲ့ကိုတည်သွားဟုတ်ပြီဒါဆို equipment account ပိတ်ပြီး disposal account ပိတ်ပြီးဆိုရင် accumulated depreciation account ပိတ်ဖို့ပဲကြံပါတော့တယ်နှစ်ကုန်ရင် equipment တွေကိုဘာလုပ်မလဲတန်ဖိုးလျှော့မယ်ဒါကိုတွက်ဖို့လိုပါတယ်သူ့ရဲ့ policy ဒီဝယ်တဲ့နှစ်မှာအပြစ်လို့ရောင်းတဲ့နှစ်မှာမလုပ်ဆိုတဲ့စာသားဒီနောက်ဆုံးနှစ်ကုန်လက်ကျန်ပေါ်မှာလွတ်ပါဆိုတာနဲ့အတူတူပါပဲဟုတ်ပြီနော်ဒါဆိုဆရာတို့သူ့ကိုဘာလုပ်မလဲ depreciation လုပ်ရမှာဖြစ်ပါတယ်โอเคဒါဆိုနောက်ဆုံးနှစ်ကုန်လက်ကျန်ဒီ3,500 depreciation for the year 3,500အဲ့ပေါ်မှာ 20% နဲ့ညှောက်ရင် straight line method ဖြစ်သွားအခုကပါတယ် reducing method 20% reducing ဆိုနှစ်ကုန် carrying value ပေါ်မှာလုပ်မှာဖြစ်ပါတယ်ဒါဆို carrying value ကိုဘယ်လိုရှာမလဲနှစ်ကုန်ရဲ့ cost ရနှစ်ကုန်ရဲ့ accumulated depreciation ကိုနှုတ်ရမှာဖြစ်ပါတယ်ဒါဆိုရင်နှစ်စ accumulated က8800နှစ်တွင်းမှာ accumulated depreciation တွေကဖယ်လိုက်တာ2900 8800တွေက2900နှုတ်ရတာဒီနှစ်ကုန် accumulated ဒါဆိုနှစ်ကုန် cost ရနှစ်ကုန် accumulated ကိုနှုတ်နှစ်ကုန်မှာရှိတဲ့ carrying value အဲ့ပေါ်မှာ 20% နဲ့မြောက်9280အဲ့ဒါဒီ depreciation for the year ဖြစ်ပါတယ် okay ဒါဆို accumulated depreciation ကောက်ပိတ်လို့ရပါပြီဘယ်နဲ့ပါရမလဲ CD 11380သူဒီဆွဲချအမြဲတမ်းပါဘယ်လန့်လဲ credit balance ပဲဖြစ်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုဆရာတို့စင်မသွေးခင်မှာဒီမှာလဲရှင်းထားပါတယ်ရှုံးတာမြတ်တာတွေနဲ့ပတ်သက်ပြီးတော့ cost 9500တန် accumulated 2900တန် carrying value ဘယ်လောက်လဲ4800ဖြစ်ပါတယ် carrying value 4800တန် motor vehicle ကို4500ဖြင့်ရောင်းတဲ့အတွက်ကြောင့်မလို့ဘယ်လောက်ရှုံးလဲ300ရှုံးပါတယ်စာနဲ့ပါတခါတည်းရှင်းထားပါတယ်ဟုတ်ပြီနော်ဒါဆို depreciation နဲ့ loss on disposal ကို profit ဆက်လောက်မှာအစားသွင်းလို့ရပါပြီ depreciation ကဘယ်လောက်လဲ9280 loss on disposal က300ဒါဆို expand တွေကုန်သွားပြီပေါင်းလိုက်ပြီး gross profit တွေနှုတ်2925ဆိုပြီးတော့ဗာရလဲ profit for the year ဆိုတဲ့ net profit လေးရသွားပါပြီဟုတ်ပြီနော်ဒါကြောင့်မလို့ဆရာတို့နံပါတ် A statement of profit ဆန်တော့တွက်ပြီးပြီဖြစ်ပါတယ်အဲ့ profit ကိုဘယ်ကိုသွားမလဲဆိုတော့ open equity အောက်မှာစရင်းသွားသွင်းမှာဖြစ်ပါတယ်2925 okay ဒါဆို open equity ဘယ်လိုရှာမလဲနော်ဒါလေးတွေတစ်ချက်သွားလိုက်အောင်ဟောဒီမှာ open capital ဒါပြီနော်
openly capital ဆိုဒီမှာတဲ့ openly asset တွေက openly liability နှုတ်ပါပဲဒါဆို openly asset ဘယ်နှမျိုးရှိလဲ liability ဘယ်နှမျိုးရှိလဲဆရာတို့လေ့လာကြည့်အောင်เนาะ page ကိုသွားမယ်ဒီမှာကြည့်အောင် openly ဒိတ်မှာရှိတဲ့ asset debit balance ပေါ့ကွာเนาะ debit balance 2000ရှိမယ်ပြီးရင် inventory 9000 trade receivable 8600 3ခုဖြစ်သွားပြီเนาะကတ်ချင်ဟန်150 4ခုပြီးဘဏ်ကတ်ချက်ဘဏ် debit balance 9ခု5ဘယ်နှခုရှိလဲ5ခု debit balance 5ခု credit balance က accumulated depreciation ရှိမယ်ပြီးပါရှိမယ် trade payable ရှိမယ်2ခု debit 5ခုကိုပေါင်း credit 2ခုကိုနှုတ်လိုက်ရင် openly capital ဖြစ်ပါတယ်လောက်ရလဲdebit 5ခုတွေ့ပြီနော် credit 2ခုနှစ်4ခု5ဖြစ်ပါတယ်ဒါဆရာတို့ financial possession ရဲ့ equity အောက်မှာနှစ်4ခု5တွန်းလိုက်ပါပြီးရင်ဆရာတို့လက်ထဲရငွေနဲ့တနည်းအားဖြင့်ကိုယ်ပိုင်ပတ်စံနဲ့ဘာသုံးလိုက်တာလဲ general expense ပေးချေလိုက်တဲ့65ချက်ရှိပါတယ်ဟောတော့ကြည့်ဟုတ်ပြီနော်အဲ့ဒါကလည်းဆရာတို့ပါလေ capital ပါပဲတော့လေအဲ့ capital ကိုတော့ဘယ်လိုရေးလဲ additional equity additional capital လို့ဖော်ပြမှာဖြစ်ပါတယ်ထပ်ပြီးတော့ထည့်တာပေါ့နော်ဒီနည်းကိုထပ်ထည့်တဲ့အနေနဲ့ဖော်ရမှာဖြစ်ပါတယ်ကဲပြီးရင် drawing ကိစ္စဆရာတို့တွားလိုက်ရအောင် drawing ကြည့်ရမယ် drawing ဘယ်မှငွေထုတ်သုံးသည့် drawing နှင့် equipment ရောင်းလိုက်တဲ့ငွေကိုယူသုံးခြင်းကြောင့်ဖြစ်ပေါ်လာသော drawing နှစ်ခုပေါင်းရမယ်ဒီမလားဒါဆိုဆရာတို့ဘဏ်ကဘယ်လောက်သုံးလဲ equipment ရောက်လိုက်တာဘယ်လောက်လဲကြည့်အောင်ဘဏ်မှာထုတ်သုံးတဲ့ drawing ဒီ1000တစ်ချက်ကြည့်မယ်1000ဟုတ်ပြီနော် equipment ကိုရောင်းလိုက်တာဒီမဲ့4500အဲ့ဒါကိုဘယ်လိုသုံးလိုက်လဲမိသားစု holiday နေမှာနဲ့သုံးလိုက်တယ်အဲ့ဒါ drawing ပဲပေါ့ဒါဆို1000နဲ့4500ပေါင်း14500ဒီ drawing ဖြစ်ပါတယ်နှုတ်ချလိုက်ရတဲ့ဖြစ်ဒီ total equity ပါရပြီနော်ကဲပြီးရင် non-current liability current liability နှစ်ချက်သွားပါမယ်ကဲတစ်ချက်ကြည့်လိုက်ရအောင်လုံးအနေနဲ့ကြည့်မယ်လုံးက non-current liability current liability ဒါလေးတစ်ချက်နော်ရှင်းလင်းထားပါတယ်အတိုးမဲ့ချင်းငွေဘယ်လောက်လဲ1000ခွဲတရက်စက်တင်ဘာ2019ကရပြီတစ်နှစ်ကို2ကြိမ်နှုန်းဖြင့်9နှစ်ပြန်စားရမည်ဖြစ်ရာတစ်ကြိမ်ကို1500ဆက်မယ်ရှင်းနော်ယခုစင်းကာလာမှာဘယ်လောက်ဆက်ထားပြီလဲ1500ဆက်ထားပြီဘာကြောင့်လဲဘဏ်က credit side မှာထွက်ထားတယ်ဘာလို့6လပြည့်သွားတာဟုတ်ယခုစင်းကာလာမှာပဲ6လပြည့်သွားတော့1500ဆက်ထားပြီ28ရက် February မှာပြည့်ထားတယ်လीဆက်ထားပြီနော်အဲ့တော့ financial year ပိတ်တိနေ့31 March 2018မှရေတွက်တော့အဲ့ဒီကစကြည့်မယ်နော်ထပ်ကြည့်မယ်နော်တစ်ချိန်ဆက်ပြီးနောက်တစ်ချိန်ကတစ်နှစ်အတွင်းမှာနောက်ထပ်2ချိန်ဆက်မှာဖြစ်တဲ့အတွက်ကြောင့်မလို့ကားရဲ့ library အောက်မှာ2ချိန်စာဘယ်လောက်ဖော်ပြမလဲ3000ဖော်ပြမယ်ဟုတ်ပြီတစ်နှစ်ကျော်တဲ့ကြံတဲ့ငွေဖြစ်တဲ့နန်းကားရဲ့ library အောက်မှာတော့ဘယ်လောက်ဖော်ပြမလဲ1500ကိုဖော်ပြမှာဖြစ်ပါတယ်ကား library အောက်မှာ2ချိန်စာဖော်ပြမယ်နန်းကားရဲ့ library အောက်မှာဘယ်နှချိန်လဲနောက်ထပ်1500နဲ့ဘယ်နှချိန်လဲ9ချိန်ပေါ့ဟုတ်ပြီနော်အလုံး9ချိန်ဆိုတော့1500ဖော်ပြပေးရမယ်ဟုတ်ပြီနော်ကဲဒါဆိုရင်ဆရာတို့ financial position တစ်ချက်ကြည့်အောင်လုံးနန်းကိုင်းမှာ1500 9ချိန်စာကိုင်းလိုက်ပြအောင်မှာလုံးဟုတ်ပြီနော်တစ်နှစ်တွင်2ချိန်ဝင်တော့3000လာပြီပြီးဆရာတို့ဘဏ်အကောင့်ပေးထားတဲ့ဘဏ်အကောင့်ဒီဘာဖြစ်လဲ2325ဒီ overdraft ဖြစ်နေတယ်အဲ့ဒါဒီကိုင်းလိုက်ပြအောင်မှာ2325သွားပြီးပါကြံသေးလဲ trade payable ရှိရမှာဖြစ်ပါတယ် trade payable ကိုဆရာတို့ဘယ်လိုရှာမလဲကြည့်လိုက်ရအောင် openly payable ပေးထားပါတယ်တစ်ချက်ကြည့်ပါဟုတ်ပြီနော်ပြီးဟောဒီမှာကြည့်cash pay ပေးထားပါတယ်ပြီးပါပေးထားသေးလဲပါချစ်လဲရှာထားပြီးဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ပါလဲ trade payable အကောင့်ဆွဲပြီးတော့ closing payable ကိုရှာလို့ရမှာဖြစ်ပါတယ်ဒါဆို openly payable ဒီ5450 cash pay ဒီ3000ဝယ်ဟုတ်ပြီနော်သူဘဏ်အကောင့်မှာရှိပြီးသား3000ဝယ်ပြီးပါချစ်ပါချစ်ကပါချစ်တယ် credit ပါချစ်ဒီပဲ
အော်ဒီမှာရှာထားပြီးပြီနော် credit purchase 3ခွန်930 cash purchase မပါဘူးနော်ဟုတ်ပြီ3ခွန်930ထည့်လိုက်စရင်းသွင်းလိုက်ဒါဆိုအကောင့်ကိုပိတ်လိုက်ပါမယ် credit ကများပါတယ် debit ကိုတည်လာခြားနာချက်ရှာခြားနာချက်ဒီခွန်ကို80ရပါတယ်အဲ့ဒါဒီ balance စီဒီ trade payable closing ဖြစ်ပါတယ်ဆွဲချပါ balance နဲ့ credit balance okay အကောင့်ပုံစံနဲ့မရှာဘဲနဲ့ equation နဲ့ရှာလဲရပါတယ် closing payable ကိုလိုချင် opening payable နဲ့ credit purchase ပေါင်း cash pay နှုတ်ရင်လဲအတူတူပါပဲခွန်ကို80ပါဒါကြောင့်မလို့အဲ့ဒီခွန်ကို80ကိုဆရာတို့ပါတယ် financial possession ရဲ့ current liability အောက်မှာစရင်းသွားသွင်းမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲနောက်ဆုံး additional equity ဒီမှာရှင်းထားပါတယ်မိမိပိုင်ငွေဖြင့်အသုံးပြုထားသော general expense 65ချက်ဖူဟာ additional capital လို့ဖော်ပြပေးရမှာဖြစ်ပါတယ် okay ဒါဆိုရင်ဆရာတို့ပေါင်းလို့ရပါပြီပေါင်းလိုက်ပါပြီးအပေါ်က non current liability နဲ့ current liability ကိုပေါင်းလိုက်ပါ total liability ရပါတယ်ပြီးအဲ့ total liability နဲ့အပေါ်က total equity နဲ့ပေါင်းလိုက်ရင်34480ဆိုပြီးတော့သူမေးတဲ့ total equity and liability ဆိုပြီးတော့ financial possession ရဲ့ဘယ်ချမ်းလဲအောက်ချမ်းရရှိသွားပြီဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဒီပု္ပ္ပစာလေးဒီဆရာတို့ incomplete record မှာမေးခဲ့တဲ့နော် professor လို့ရဲ့ financial possession တစ်ပိုင်းနဲ့မေးထားတဲ့ပု္ပ္ပစာလေးဖြစ်ပါတယ်နော်ဒါကြောင့်မလို့ဒါလေးကိုသေချာလေ့ကျင့်ထားမယ်ဆိုရင်ဒီထက်ခက်တဲ့ပု္ပ္ပစာတွေလည်းနော်အလွယ်တကူရရှိနိုင်မှာတွက်လို့ရနိုင်မှာဖြစ်ပါတယ်အဲ့တော့မေးခွန်းနေထားရဆိုရင်ဆရာတို့ဒီထက်ခက်တဲ့ပု္ပ္ပစာတိတ်ပြီးတော့မလာနိုင်တော့เนาะဒီလောက်ကိုတေချာလေးရတာမယ်လေ့ကျင့်တာမယ်ဆိုရင်အဆင်ပြေမှာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့เนาะဒီနေ့ဆရာပို့ချတဲ့ incomplete record 6 question ပု္ပ္ပစာကိုဒီမှာပဲဒီကုန်းချုပ်ပြရစီအားလုံးကိုစိတ်နှပြကျမ်းမှချမ်းသာကြပါစေစာတွေကိုလည်းကြိုးကြိုးစားစားကြည်နိုင်ကြပါစေအကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်